ကျွန်မမိမိခဲဆက်ဆိုလို့ရှိုးကိုအခုလာမဲ့စနေနေ့17ရက်နေ့ January ညခုနှစ်နာရီတော်ဝင်စန်တာအပေါ်ထပ်ပေါ့နော်တော်ဝင်ကားတဲ့ဟိုတယ်မှာကျင်းမမှာဖြစ်ပါတယ်ရှင်အမပရိသတ်တွေကိုလာသိချင်တယ်ဘာလို့အမအတွက်ဒါနောက်ဆုံးပဲမနောတစ်ခေါက်လည်းလုံနိုင်ဖို့အင်အားလည်းရှိမှာမဟုတ်တော့ဘူးဘာလို့တစ်ခေါက်တစ်ခေါက်လောက်ရတာလည်းအရန်ပြင်းမန်းနေတစ်ခေါက်တစ်ခေါက်ပြန်လာရတာလည်းအရန်ပြင်းမန်းတာပေါ့နော်အဲ့လိုအင်အားရှိလာဆိုရှိတယ်တကယ်တမ်းကျတော့အမကဟိုအဲ့လောက်သူများတာမန်လူတော့မပြည့်ဘူးပေါ့ညီမရဲ့ဒါပေမဲ့အမဆိုမှာအယိုးကြီးကြီးအတေခန်းခန်းဟိုဘယ်လိုအေးခန်းခန်းပေါ့နော်အမဆိုသွားမှာအမဒီပွဲပြမပြစ်နေတာဖြစ်ပဲအမအဲ့နေ့တော့အမအတကုံဆိုမှာဆိုမယ်ဆိုအဲ့လိုအော်ဟိတကမဟုတ်ဘူးနော်ခုတချင်းနဲ့ကိုကလည်းကိုအကောင်းဆုံးဖြေပြသွားမယ်ဒါပေမဲ့တချို့အရန်မောလာတယ်ဆိုလို့ရှိရင်ပြိတ္တကနားလေပြေးဖို့ရင်အခုတည်းကပြောတယ်ဟိုပါပေါ့နော်တောင်းပန်ချင်တယ်ဒါပေမဲ့အမနဲ့လည်းအတူတူလိုက်ဆိုပြေးဖို့လည်းဖိတ်ခေါ်တယ်တွင်ခဲ့တဲ့၃နှစ်က2019ခုနှစ်ဒီဇင်ဘာလဒီလိုချိန်ပေါ့နော်အမှဖြစ်ခဲ့တာဆိုတော့ဖြစ်တဲ့ချိန်မှာတားလိုက်က9လခွဲဆိုတော့ငယ်တယ်လေငယ်တဲ့ချိန်မှာအမကလည်းစီးရုံမှာပဲနေခဲ့ရတာအဲ့တော့စီးရုံမှာတက်လိုက်ဆင်းလိုက်တက်လိုက်ဆင်းလိုက်နောက်ဆုံး ICU လေနောက်ဆုံးအခန်းနောက်ဆုံးအဆင့်တော့အမရောက်သွားတဲ့နှစ်ခါတော့မှအဲ့တော့ဆိုရင်အမကကိုမှတည်သွားပြီလို့ပဲထင်ခဲ့တာပေါ့နော်ဒါမဲ့လည်းဘမလို့ဆိုကန်ကောင်းတာပေါ့နော်ခရီးရန်လို့ဆိုလို့ရှိရင်တော့ဘုရားကေတာပေါ့ဘုရားကေလို့အမအဲ့လိုမျိုးဒုက္ခတွေရတယ်လွတ်ခဲ့တာလုခဲ့ပြီးတော့အဲ့လိုမျိုးဘလို့ခေါ်လဲစပင်းမိုင်းထွက်သွားသေးတယ်အကုန်လုံးအဲ့ဒါတွေအကုန်လုံးအမပွဲမှာအကုန်ပြမှာဆိုတော့ပရိသတ်ကိုလာစီချင်တယ်အမဘလောက်ထိတော်မှအချီးတန်ခဲ့လဲအရန်ပင်ပန်းခဲ့လဲဆိုတဲ့အရာလေးတွေကိုပြချင်တာတနာအောင်လုပ်တာလည်းမဟုတ်ဘူးဟိုတက်မှာဘာမှတနာအောင်ပြောစရာအကြောင်းလည်းမရှိဘူးလေဘာလို့ဆိုတော့ဒါအမတို့လူမျိုးကန်ဆာယောဂတွေတွေဆိုတာရှင်းရှင်းပြောရင်သိမ့်ချထားတဲ့သူတွေပဲလေနော်အဲသူတို့ drug ခွန်အား patient တွေတက်တက်နဲ့အမဒီလိုပွဲကိုစီစဉ်နေပြီးတော့ကိုကိုတွေကလည်းအမတ်ကြဖြစ်ချင်လို့ပါဟုတ်ကဲ့ဆရာဝန်ကစပြောတော့ငါးနှစ်တောင်မပြောဘူးညီမဆရာဝန်ကတည်တော့မှပဲပြောချက်ချင်းတည်မယ်လို့ပြောရတာဆရာတော်ကအမကိုစတွေ့တဲ့အချိန်မှာသူပြီးနေကန်ဆာဖြစ်နေပြီနေတည်ရတော့မယ်တဲ့အဲ့လိုပဲပြောရတာအဲ့ချိန်မှာအမအာတကူလုံးပူထူပြီးတော့ပြသွားတာပေါ့နော်အဲနဲ့အမမျိုးသားလည်းငိုတာပေါ့အမတို့လည်းငိုကြတာပေါ့နော်ဘာလို့ဆိုတော့ကလေးတွေကလည်းငေတယ်အခုလိုတိတိလေးတွေလေပြီးတော့အသမီးကြီးလည်းရှိသေးတယ်ဆိုတော့လေအဲနဲ့ငိုယူပြီးတော့ဒါမဲ့ပရမတ်တရပဲအမစိတ်မာတဲ့သူဖြစ်တယ်။အနှခုရအမနဲ့ဘဝမှာကြမ်းတမ်းတဲ့အရာတွေကြုံခဲ့ပြီးပြီဆိုတာလေ။အဲဒါမဲ့အဲ့ခဏလေးပဲ။အဲ့ဒါပြီးတော့အမျိုးသားခုနကအမပြောခဲ့သလိုအမမျိုးသားအရန်သူကဘီနာနေပြီးတော့သူပြောတာပေါ့နော်။သူပြောတယ်သူများရဲ့သိမယ်ဆိုတဲ့အရာကိုငါတို့မတွေးဘဲနဲ့ငါတို့အသက်ရှင်နိုင်တဲ့အရာကိုပဲစဉ်းစားပြီးတော့တို့သွားကြည့်အောင်တဲ့သူအဲ့လိုပြောတာပေါ့။အဲ့စကားနဲ့အမထလာနေတာပေါ့နော်။အမတော့တေးဝိုင်းတော့လေလူစားသေးအကလုံးထားခဲ့ရမှာပဲနော်။အော်ငါတေးရတော့မယ်ဆို။အိုးဒုက္ခပဲငါတော့တေးရတော့မှာပါလားပေါ့နော်။ငါအသက်35ငါးနှစ်အတော်35နှစ်35နှစ်မှာငါ35နှစ်36မှာငါတေးရတော့မယ်ဆိုတော့အရင် surprise ဖြစ်တာပေါ့နော်။အရင်အော်တယ်။ဟဲ့ဒုက္ခပဲငါတော့တချင်လက်ပြန်မစောဘူးဒီနိုင်ငံကြီးမှာငါတေးရတော့မယ်မသိချင်ဘူးလေနော်။အဲအဲ့လိုမျိုးပေါ့။အဲ့ကူတင်ရမယ်အကြောင်းကကိုယ်တိုင်ခံစားမှုမှာပဲသိမှာပေါ့နော်။အဲအရင်တော့ feel ကတော့အရင်ဘယ်လိုခေါ်လဲ like episode ပေါ့လောကမပြောနိုင်ဘူးပေါ့เนาะပြောပြတတ်ဘူးပေါ့အော်သမီးနဲ့ပဲအတူနေပါတယ်သမီးလေးနဲ့ပဲအတူနေတယ်အတိတ်နဲ့မှပဲနေပြီးတော့အမကလေးနဲ့သူတို့အရန်တောင်းချင်ပြီးအရန်ဆော့ပြီးတော့အဲ့ဒါအခုထားခဲ့ရပါတယ်ဟုတ်ကဲ့သမီးကြီးကတော့သိတယ်သမီးငယ်လေးလည်းသိတယ်အငယ်ဆုံးကလေးလေးတော့မသိဘူးပေါ့เนาะဒါပေမဲ့အခုဓာတ်ပုံလေးတွေသူတို့တနေ့ပြတဲ့အခါကျတော့သူကမေးတယ်မမ္မီအဲ့ဒါဘာဖြစ်တာလဲတဲ့အဲ့လိုမေးတယ်ငယ်လေးတွေကတော့အဲ့မမ္မီအနေမကောင်းဘူးလေဆိုအဲ့ဂရုံးတုံးတော့လေဂရုံးတုံးဟိုနိုင်ငံမှာကျတော့အဲ့လိုမျိုးဟိုကင်ဆာဖြစ်တယ်ဆိုလို့ရှိရင်လေမိသားစုကကရုံးလိုက်တုံးတယ်လေအဲ့လိုမျိုးရှိရဲအဲ့တော့ကလည်းအဲ့ဒါအမမျိုးသားလိုက်တုံးလေအဲအမဝမ်းထဲမှာဆိုလို့လေအမယောဂကကျင်းသားကင်ဆာဖြစ်တဲ့အဆင့်လေး metastatic breast cancer လို့ခေါ်တဲ့ Google မှာရှာလို့ရတယ်အမကကျင်းသားကင်ဆာဖြစ်ရကနေတစ်ဆင့်အယိုးတွေကိုပြန်သွားတဲ့ယောဂဖြစ်တယ်အယိုးကတော့ဟိုကြောယိုးအကုန်လုံးတကုန်လုံးပြန်သွားတဲ့အခါကျတော့အခုချိန်မှာတော့အမကထင်းချုပ်ပြီးတော့ကုသနေရတာဖြစ်တယ်အဲ့ကုသနေတဲ့အချိန်မှာပဲတနှစ်ခွဲလောက်မှဒီနှစ်ပေါ့နော်2019 April လောက်မှထပ်ပြီးတော့ခေါင်းနဲ့လက်ဖက်မှာထပ်ပေါ်လာတယ်။အဲ့ဒါအခု debt ငါးခါထက်ခင်ထားရတယ်။အလုံးပေါင်းခီမို6ခါ debt ကို12ခါခင်ပြီးသွားပြီအမ။ဒါမှမဟုတ်အခုချိန်ထိအသက်ရှင်နေသေးတယ်။ဆိုတော့ကျေးဇူးတင်တဲ့ပရိသတ်တွေကိုဆက်ပြီးတော့ဆုတောင်းပေးပါ။အမလည်းအကောင်းဆုံးဒီထက်မှက cancel ကိုဆက်ပြီးတော့ fight နိုင်အောင်ကြိုးစားနေမယ်လို့ဟုတ်ကဲ့ပါ။